ယောဟိ 2008 ခုနှစ်ရောက်တော့မယ် တည်တယ် ဒီဘက်နေ့အထိပြင်ဆင်ထားတယ် ကျော်ကြီးကကမာယုတ်ထဲကဒေါ်တာထက်ကြောင့်မှတက်ရပါတယ် ကိုတန်းရောက်ပြီဖြစ်ပါတယ် ကိုတန်းမှလည်းသုံးနှစ်တောင်ကြာပါတယ် ထို့သို့နေလာရင်ကျော်ကြီးလူမိုက်ဂိုင်းတစ်ခုတည်းရောက်ဖို့အကြောင်းဖန်လာပြန်ပါတယ် ထိုဂိုင်းကတော့စိန်ခေါ်လီပါတယ် ကျော်ကြီးဖခင်ကိုလည်းချစ်လဲချစ်တယ်လို့ကြောက်လဲကြောက်ရပါတယ် သို့တော့အဖေကိုတော့နားလည်ပြီလို့မရပါဘူး အဖေမှာညီဝမ်းခွဲတယောက်ရှိပါတယ် သူ့မှာသားသမီး 9 ယောက်ရှိပြီး 9 ယောက်လုံးဆရာဝန်တွေပါ အဖေကကျော်ကြီးတို့ကိုသူ့ညီမိသားစုနဲ့နှိုင်းနှိုင်းပြီးမကြာခဏပြောလေးရှိပါတယ် ရှက်တယ်ကွာရှက်တယ် ငါမင်းတို့ကိုသူတို့စီခေါ်သွားရမှာရှက်တယ်ကွာသူ့ညီရဲ့သားသမီးတွေဘယ်လိုနေထိုင်ရစားတော့ရပညာသင်ကြားခွင့်ရတာတွေအဖေကထင်မပြောခဲ့ကျော်ကြီးကိုအဖေကမကြာခဏပြောဘူးတာကခွေးဖြစ်မဲ့ကောင်းနဲ့ဒီလိုအပြောခံရတိုင်းကျော်ကြီးစိတ်ထဲခံစားရပါတယ် နောက်ပိုင်းတယောက်ယောက်ကနှိမ်တလူလူအထင်သေးတလူလူမျက်နှာပေါက်နဲ့လာပြောပြီဆိုရင်ချက်ချင်းထထိုးကြည့်ပြီးဘာလို့ဒီလိုကြည့်တာလဲဆိုပြီးမေးကျင်လှုပ်ချင်စိတ်တွေပေါက်လာခဲ့ပါတယ်ထိုးစိတ်တွေကကျော်ကြီးလူမိုက်တယောက်ဖြစ်လာစီဖို့လမ်းစာဖြစ်မှန်းမသိဖြစ်လာခဲ့ပါတယ်ကြီးမနိုင်တဲ့ကဟွာကျုံးတယောက်ကျောင်းမှာတစ်နှစ်တခါလှုပ်တဲ့ပွဲတော်တခုရှိပါတယ်ကျောင်းပြန်တက်ရင်ထိုးပွ
Jawari. Singoli Apega, Yango Martin, Apewin, Naya Jolau Shida Jow, Adobin in a Tonti Mari. Georgiga, Singoli Kinda, Lumai Lido Pilavari. Georgi Adobin Bigavari. Aimabian Liluine Yediga Amyajiva. Jano Dinai Mali, Kala Adoja Kuin Negevari. Dinai Nega, Pewainima, Georgi Biogevari. Tudo, Kugugu, Yanji Mido, Peluma, Ayazia, the Gramma Shibabu. Babuajiga, D. Dangi Piduaro Mala. ဒီအတိုင်းနေလုံးမဖြစ်ဘူးဆိုတဲ့အတွေ့အကြုံလေးမကြာခဏဝင်လာပါတယ်ကြော်ကြီးကိုတန်းအောင်စေတန်းရောက်တော့အပေါင်းအသင်းတွေစုံလာပါပြီထိုအချိန်ကပျော်ဝဲရှင်ဝဲတွေခေစားတာမို့ပါတီတွေလည်းလှုပ်လိုက်တာမနေပါကြော်ကြီးတို့ကထိုပါတီကိုတည်တည်မတည်တည်ဖိတ်ဖိတ်မဖိတ်ဖိတ်တက်ပါတယ်တချင်းတွေလည်းတက်ဆူလို့ဆိုမကြာခဏရံပွဲတွေရှိုက်ပွဲတွေလည်းဖြစ်ပါတယ်တခါရံပြစ်တော့ကြော်ကြီးဓာတ်နဲ့
现在嘛，来这里老家了，出开边马的。多多来现在才刚出的爱情感，交际度阿面的苦也来巴的。不然不然，你该家的交际度阿不就多个呀了吧？交际员工便要来巴的。突然间有钱公司个，没那么那么可怕的。阿越看个呀，比有钱也压力，不想也没的。可他个，都嘛小路点把也没得帮也不便，不想干么事吧？等下今天个，俺们的家是苏比，得帮不外面塞比家巴的。阿努边呀阿米个，忙忙做吧。几月这个季节看哪里，路得要偏哪步吧？老宋着急，阿越看个呀巴的。多多嘞，小心也不，别都嘛忙阿巴不。把他妈从有钱啥样的爱情啊，撇撇对，着急没没把握，着急没那么撇的跟爱娘家巴的，托爱娘爷阿妹接住爷呢，着急也把他妈从这个傻逼也困也巴的，托到嘞悄悄摸摸的没好把握，托这个个门里嘛多爷爷了吧，大弟啊，把你给我来点菜，别他妈撇路，扫描阿比布当手表子看呀，这哪个都看了吗？阿兄弟拿钱别的对土接住这马的。